Yeah.
Tadiyami Bodhantranam Gisami Tadiyami Dhammantranam Gisami Tadiyami Thangantranam Gisami Tadiyami Bodhantranam Gisami Tadiyami Dhammantranam Gisami Tadiyami Thangantranam Gisami Itarana Kakana Paripona Hello, Prima Lajame.
တော်ရတ္တုတရားမေတ္တာပို့ပေးပါမစေသာဖြင့်မေတ္တာတို့ကြိတ်ချင်းမြတ်တော်မူကြပါယံယုတိသောသေယောသာဘာဇာအပါတိယာသမန္တာသက္ကဝါလေသူအတ္တရာကိသံသူဒေဝတာတတမမုနိဒာသတ္တဒုဏ္ဍုတကမောဂတံဓမ္မသဝနာကာလောအယံဝဒန္တာဓမ္မသဝနာကာလောအယံဝဒန္တာဓမ္မသဝနာကာလောအယံဝဒန္တာနမောတတဘဂဝါနောအရဟံသမ္မာသမ္ဗုဒ္ဓတနမောတတဘဂဝါဧဝံဗုဒ္ဓံသရဏံတမ
သာသနာတော်ကိုလည်းစီနေတဲ့ခေတ်မှာဒီနေ့ဘုရားရှင်ကျွမ်းမှများတဲ့ဘုရားမြတ်မောင်မှာရှိတဲ့တရားဓမ္မတွေသာသနာတော်ကိုလို့ချီးမြှောက်ရမတန်ချီးနှံ့စရာပေါင်းပါလေ။သံဃာတော်တွေကုလို့လူလူဝဲတဲ့လူရခံရတဲ့သာသနာတော်တွေကိုသံဃာတော်တွေကုလို့သာသနာတော်မှာသိခံထားလူကြီးအေရှင်ပြည်လူကြီးညဟံလူကြီးလူရတဲ့ဒါဟာသာသနာရဲ့ကျေးဇူးသာသနာတော်နဲ့တွေ့လို့သံဃာတွေရဲ့ကျေးဇူးပဲ။ဒီအလူကြီးတွေယူနိုင်တာဒီကုသိုလ်တွေလုပ်နိုင်တာဒီအသိဉာဏ်တွေဖြစ်နိုင်တာဟာသံဃာတော်တွေရဲ့ဖွင့်ပေးတဲ့အသိဉာဏ်သံဃာတော်တွေဖွင့်ပေးတာသံဃာယရဏာရှိနေတဲ့မြတ်ဒီအသိဉာဏ်နဲ့ဒီကျေးဇူးသံဃာတော်တွေဟာအမြဲတမ်းကုသိုလ်တွေဓမ္မတွေကံတာမှာကျေးဇူးရှိနေကြမှာလောကကြီးကိုအဲ့ဒီနည်းနဲ့ကျေးဇူးပြုနေကြပါပဲကုသိုလ်တို့ဘုရားခင်မှာအနာသဘိသတိဆိုတာရှိတယ်အနာတဘိတိကဥငယ်ငယ်ကကြောင်းနေတဲ့အခါမှာဥက္ကတိုင်းကဥက္ကတတိကားနဲ့သူနဲ့ကကြောင်းနေပဲတကယ်ချင်းကြောင်းတူတူနေခဲ့ကြတယ်။ကြောင်းတူတူနေခဲ့ကြတော့သူတို့တကယ်ချင်းတယောက်ကအမတန်ရင်းနှီးကြတယ်။ရင်းနှီးတော့တကယ်ချင်းတွေတိတ်ပြီးရင်းနှီးကြတော့သူတို့ကဘာတွေပြောကြလဲဆိုတော့ဖွဲ့ကနေမှာဒီနေ့ကလည်းဟောတိတ်ပြီးတော့ရင်းနှီးကြတယ်။သူကြီးလာလို့ရှိတယ်မြမသာသမီရမင်းသားနဲ့ဓာသမီနဲ့ဓမ္မမိုးရင်ငါသားနဲ့မင်းသမီနဲ့အစားရှိပြီဖြင့်ငါတို့လက်ဆက်ရအောင်ကွာဆိုလို့လူဖြစ်သွားကြမှာပေါ့အဲအဲ့ဒီလိုပြောခဲ့ပြီရှင်းဖြစ်ကလူကြီးတွေကတိတ်ပြီးတော့ဂရိပြီးတာအဲ့ဒီလိုအမှတ်မထင်ပြောခဲ့ပြီအဲ့ဒီလိုအမှတ်မထင်ပြောခဲ့ပြီတာသူတို့အနည်းကြတော့အောက်ကအနာသမီကလည်းပဲဒီသူ့နေရာမှာသူတစ်သိကြီးဖြစ်တယ်ဥက္ကတိုင်းမှာဥက္ကမြို့မှာလည်းပဲသူတကယ်ချင်းကသူ့ဖွေရဲ့ယာရုဆက်ခံပြီးတော့ဥက္ကတဆေးလို့အဲ့ဒီလိုနာမည်ကြီးတာရတယ်။အဲ့ဒီတော့တဖြည်းဖြည်းပြန်ဆက်ကြတကယ်ချင်းပြန်ဆက်ပြီးတော့ဒီနေ့ဥက္ကတဆေးကအနာသမီးတဆေးစီတကယ်ချင်းစီလည်းလေရင်ကပုံနေလဲရောင်းရင်ဆိုပြီးတော့လဲနေတဲ့ကုံရောင်းကုံကိုလာတယ်။လဲကားရတယ်ကုံရောင်းကုံကိုလာတယ်။ကုံရောင်းကုံဝင်လာတဲ့အခါမှာအနာသမိတ်တည်းရသူ့ရဲ့တမိလက်သူ့ရဲ့တမိလက်ကတမိကငါတကယ်ချင်းကျောင်းလေးပဲတကယ်ချင်းအမတန်ရင်းနှီးရအေးအဲ့ဒီပုဂ္ဂိုလ်ကိုနေပြီးလိုအပ်တဲ့ကိစ္စတွေအကုန်စီစဉ်ပြီးအဲ့ဒီလိုတမိလက်ကိုသူကတာဝန်ပေးတယ်တမိလက်တာဝန်ပေးတော့တမိကကျန်းကျန်းနာနာစီစဉ်တယ်ဒီလဲငါးရာနဲ့ဒီပုဂ္ဂိုလ်တွေနေဖို့ထိုင်ဖို့စားဖို့တောက်ဖို့ရေမိုးသင်အစားရှိတဲ့ကိစ္စတွေကအကုန်စီစဉ်တယ်။ဥပဒေထေရမိန်းကလေးမိန်းကလေးဖြစ်ပြီးတော့ထက်ထက်မြက်မြက်ရှိတယ်။ဒီယောက်ျားသားတွေအလဲမှာစီစဉ်နေတာအမတ္တအကျင့်သိက္ခာနဲ့အိန္ဒြေရသူ့ရဲ့အာသရတပတ်တိန်ပတိရိတ်တို့သူ့ရဲ့အနေထားကျော်ဆုံးလောကကိုင်းလာလို့ဆိုဥပဒေထေကအမတ္တချိန်နဲ့တော့ချိန်နဲ့တော့ပြီးတော့သဘောကျပြီးတော့ခါငါအနာတမိန်နဲ့ငါလည်းငငယ်ရကျောင်းနေပဲတော့မှာအဲ့တော့ဒီပေးစားဖို့လို့ငါခရီးထားခဲ့တာလေဒီသမီးရဲ့ငါသားနဲ့ပေးစားမယ်ဆိုပြီးတော့အနာသဘိန်ကိုပြောတယ်မင်းအခုငါတို့ကိုစီစဉ်ခိုင်းထားတယ်ဥဆောင်ခိုင်းထားတယ်သမီးဆုလက်ဥပဒ်ငါသဘောကျတယ်ငါမှလည်းအားရရောက်ရှိအဲ့တော့မင်းနဲ့ငါလည်းပေးစားရအောင်နာသဘိန်တစ်ထင်သူစကားနဲ့သူမိနေတယ်ငငယ်ရခရီးထားခဲ့ပြီအဖြစ်လို့လေလို့ဆိုအနာသဘိန်ကဘုရားကြည်ညိုတဲ့ပုံပေါ်အေးဥပဒေတည်းကပုံနာပြင်ကြီးညိုတာယမနဝါဒဝါဒချင်းမတူကြဘူးဝါဒချင်းမတူကြတော့သိမပေးစားရဘူးသမီးရဲ့ဒီတော့ဒါပေမဲ့ဂရိကတည်ပြီးတာအเจ้าမလို့ပေးစားအဲ့ဒီတော့သူတို့ကမလုပ်လဲဆိုတော့မြတ်စွာဘုရားသွားပြီးတော့ရှောက်ထားတယ်မြတ်စွာဘုရားသတိမြတ်စွာဘုရားနဲ့အတန်ရင်းနေတာဒီကိစ္စအစမြတ်စွာဘုရားရှောက်ထားတယ်ပြီးတော့မြတ်စွာဘုရားကဥက္ကပစ္စိတူပါနေတယ်ရပတ်သိတယ်ဥပဒတိရဲ့ဥပနေတရားကိုမြင်ပြီးတော့ပေးစားလိုက်အဲ့ဒီဒီတဲ့ကြီးတွေတနေ့ဘုရားဘာသာပူကြောင်းလာနေတယ်ဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့အဲ့ဒီလိုသူကခုတ်ပြီးလိုက်ဒီကြောင့်မလို့မိန်းမနဲ့ငါသမီးကသူ့ရဲ့ကမားနဲ့တိုင်ပင်ပြီးတော့ရက်တွေပါလေအားလုံးတို့လိုပြောကြပါဘူးတို့နည်းကောအဲ့ဒီလိုလက်ဆက်ပေးလိုက်ကြလက်ဆက်ပေးတဲ့အခါကျတော့အဲ့ဒီလက်ထပ်ပွဲမှာရှင်တော့ယောက်ျားအိမ်မျိုးသမီးရလက်ရလာတယ်ဒီတော့
သူလိုက်သွားတယ်သူလိုက်သွားပြီးတော့ဥပဒေကအဲ့ဒီမင်္ဂလာဆောင်တဲ့နေ့မှာပဲသူ့ရဲ့ဆရာကြီးတွေယမနဆရာကြီးတွေသူကပြင့်ပြီးတော့လာတယ်ယမနဆရာကြီးတွေပြင့်ပြီးတော့ဆုံးလုပ်ကြွေးတယ်သူပုံသားတယ်ဆုံးလုပ်ကြွေးတဲ့အခါမှာသူကဘာပြောလဲဆိုတော့သမီးတဲ့အဖေတို့ရဲ့ယဟန္တာပုဂ္ဂိုလ်ကြီးကြွလာတယ်တဲ့အမီးလာပြီးတော့ရှိခိုးလဲပါတဲ့လေကုန်တဲ့ကမြတ်စွာဘုရားနဲ့တော့တန်ဃာတော်တွေနဲ့အမတန်ရင်းမိတဲ့စုလတ်တုပတ်တာဝမျောက်သွားတယ်ဟာယဟန္တာကလည်းဒီမှာရှိတာပဲငါရှိခိုးရမယ်ဆိုဝမျောက်ဝမ်းသာလာလာပြီးတော့အဖေကိုကိုယ်လည်းယဟန္တာဆိုတဲ့ပုဂ္ဂိုလ်ကိုမြင်လိုက်တယ်နောက်တွန့်သွားတယ်အဲ့တော့ပုဂ္ဂိုလ်လို့ဖေရပြောတယ်ဘယ်နဲ့အဝတ်လည်းမပါပါလားဒီပုဂ္ဂိုလ်ကြီးတွေကဘယ်လိုဟာကြီးတွေလဲအဲသူနောက်တော့ပြီးတော့ဒီပုဂ္ဂိုလ်တွေကဒါကိုးကွယ်လာတဲ့လားဆိုပြီးတော့သူကပြန်လဲသွားတယ်အဲဒီပုဂ္ဂိုလ်တွေကလည်းပြေးလိုက်တယ်ငါတို့ကိုဒီလိုဒီငါတို့တကားရဲ့တားရဲ့မိန်းမဒီလိုလုပ်တယ်ဥက္ကတတိကလည်းအရှက်ရသွားတယ်သူတမီးကသူကိုးကွယ်တဲ့ဆရာကြီးရှေ့ရှင်ယုံနဲ့အမူအရာနဲ့မကိုးကွယ်တဲ့အပြင်ပြန်ဖဲ့သွားတယ်။အေးဒီကြောင့်မို့လို့သမီးကိုအမျိုးမျိုးဆွဆွဲတယ်။ဒါပါတော့အဲ့ဒီလိုဆွဆွဲပြီးတော့နောက်ဆုံးနင်းတို့ကရောကိုးကွယ်တဲ့ပုဂ္ဂိုလ်မရှိဘူးလားလို့သူသမီးမေးတယ်။သမီးတို့မှာကိုးကွယ်တဲ့ပုဂ္ဂိုလ်တွေရှိတာပေါ့အများကြီးရှိတာပေါ့။ဘုရားရှင်ရဲ့တော့သမီးတို့ကသံဃာတော်တွေကိုးကွယ်ကြတာ။အေးနင်းတို့ကိုးကွယ်တဲ့ပုဂ္ဂိုလ်တွေကဘယ်လိုလဲ။သူနဲ့မတူဘူးလားဖေမတူဘူးတမီးတို့ကိုယ်ပွဲတဲ့ပုံပေါ်လေးကမတူဘူးဒီလိုဆိုဘယ်လိုလဲပြောပြစမ်းအဲ့ဒီတော့ဇလတုပ္ပတာကသူတို့ကိုယ်ပွဲတဲ့ပြားတဲ့တော်ကအင်္ဂါရီရဲ့အမှုအချင်းအနေထားတာဟောရလာတာကဆိုဘယ်လိုဆိုတာကိုသူကပြောပြတယ်တမီးကိုဘယ်လိုပြောပြတန်တိန်တရိယံတန်တမာနံတန်တန်နေတံတတံရှိတံဩဝိတ္တဆက်ခုမိဟိတဗာမိသာဝိတံသမဏမောအန္တေတရိယသမီးတို့ကိုယ်ပွယ်တဲ့ဘုန်းကြီးတွေကတဲ့အမတန်ငြိမ့်တဲ့အေးချမ်းတဲ့အမှုရာရှိတာတန်တမာနတာသူတို့ရဲ့စိတ်ထားကိုကတကယ်ငြိမ့်အင်းနေကြတာအန္တေတရိယတန်တမာနတာတန်တမေတံတံထိတ္တအေးသွားတဲ့နေရာပဲဖြစ်စေထိုင်နေတဲ့နေရာပဲဖြစ်စေရပ်နေတာပဲဖြစ်စေအမတန်ငြိမ့်အင်းကြအမတန်ရင်ကျေးကြဘေးကိုဖုံးကြီးတွေလိုရှ िख ိုးရမှာခက်ခဲတဲ့အခြေအနေမရှိဘူးသူရှ िख ိုးရမှာခက်ခဲတယ်သူကဘာမှမရှိဘူးတသောဘုရားနဲ့အဲကွာတန်ခါးလေးကိုဒီလေးစားတာကိုးကွယ်ခဲ့ရောက်မလို့သမီးတို့ကိုးကွယ်တယ်ဘုရားရှင်လည်းလည်းကွာတန်ခါးတော်လေးကတန်တိန်ကရိယာငြိမ့်တဲ့အင်္ဂလိမရှိဘူးတန်တမာနတာငြိမ့်တဲ့အင်္ဂလိနောက်မှာရှိတဲ့စိတ်ကလည်းငြိမ့်ကြီးတယ်ဧတန္တကတံနေတံဖြစ်သည်သူရဲ့သွားတာလာတာနေတာခိုင်တာတွေကလည်းတကယ်ငြင်းကြီးတာဥပိ္ပဒဆက်ခုမိဟိတဘာမအေးနေတာခိုင်တာကအစဥပိ္ပဒဆက်ခု၄တောင်ကမ်းများပဲကြည့်တာအကြီးကတော့ဘောင်ကိုကြည့်နေကြည့်မကြည့်ဘူးမိတဘာမပြောတရားဆိုတရားစကားပြောလို့ရှိရင်အေးပြုံးရွှင်တဲ့မျက်နှာတော်နဲ့အင်းငိမ့်တဲ့မျက်နှာတော်နဲ့အစိအစာဖြစ်တဲ့ရှိခွဲဆောင်တဲ့ငြင်းအေးတဲ့စကားမျိုးပဲပြောတာအဲ့ဒီလိုပြောတော့ဝိကာယနေတံကာယကမ္မံသူစီနေတံဝါစာကမ္မံအနာဝိမနောကမ္မံသူဤတုတ်တံသာရိတံသမဏာမမသူတို့ကိုယ်ကိုယ်လည်းဘုန်းကြီးတွေကာယကမ္မံနေတံတုတ်တံကာယကံကလည်းပဲအမတန်တတ်ဆန်ကာယကံသုံးပါးရှိအလုံးပေးတတ်ပြီးပြီလားကာယကံသုံးပါးနဲ့လုံးဝအစောကြီးမရှိဘူးမနတိပါတာအရိဏဒါနာကာမတုမိစ္ဆာစာတာဒါရင်းမရှိဘူးကာယကံလည်းအမတန်သတ်စင်ကာယကံမံသူစီနေတံဝါစာကံမနာဝိအေဝစီကံကလည်းအနာဝိတံနောက်ကျူခြင်းမရှိဘူးတဲ့ဟုတ်တာဝါရအစာရှိတဲ့ဝစီကံ၄ပါးမှာလည်းအမတန်သတ်စင်အမေလားအင်းကြီးရဲ့အတွေ့ပဲရှိတယ်ဆရာတော်တွေနဲ့ဆက်ဆံလိုက်လို့ဝစီကံ၄ပါးနဲ့အမတန်ငြိမ့်ငြိမ့်မှုရှိတာဆရာတော်တွေပြောကြတာဆရာတော်တွေနဲ့စကားပြောတာစိတ်အချမ်းသာမှုအမတန်ရှိကျင့်တတ်တဲ့
စကားလုံးတွေနဲ့သုံးသွားတဲ့အခါဆရာတော်တွေနဲ့ပြောဝဆိုကလျှောက်ထားရတာကငြင်းပြီးတယ်ပူပြီးတော့ပြန်မလာရဘူးကာယကံမှကုသိနေတာဝါစာကံမှအနာဝိနာမနောကံမှကုမိတုံတယ်မနောကံကလည်းပဲအမတန်တန့်စင်စိတ်ထားကလည်းအမတန်မြင့်မြတ်တာသာရိကံတောင်းနာမှာအမျိုးကိုယ်ဝင်တဲ့ဘုန်းကြီးတွေကအဲ့ဒီလိုတဲ့ဝိမလံသင်္ခမုဒ္ဒပါအမိတို့ကိုယ်ွယ်တဲ့ဘုန်းကြီးတွေကဝိမလံသင်္ခမုဒ္ဒပါအေးဘုဒ္ဓဆရာခယူတဲ့အယောင်လက်ပြီးတော့နေတယ်လို့ဝိမလံဖြစ်ဖြစ်ပြီးတော့ကင်းစင်တာအညီအကျင်းလုံးဝမရှိဘူးဘာနဲ့ကူတယ်လဲဆိုတော့ခယူတဲ့ဖြူစင်ဝန်ပနေတဲ့အယောင်ရှိနေတယ်လို့ပဲဘုန်းကြီးတို့ဘုန်းကြီးတွေကအမိတို့ကိုယ်ွယ်တဲ့ဘုန်းကြီးတွေကဝိမလံသင်္ခမုဒ္ဒပါသုဒ္ဓါအန္တရပါဠိအတွဲ့ပြင်းကာယကံသူ့ရဲ့အမှုမူရာပြုရှားတာပဲကြည်ကြည်သူ့ရဲ့စိတ်ဓာတ်သူ့ရဲ့အနေထိုင်ပြောဆိုပဲကြည်ကြည်တုတ်တာမတန်စင်ကြဲနေတာတုတ်တာအန္တရပါဠိတာကုံနာတုတ်တိဟိဓမေဟိသူ့ရဲ့တဏ္ဍာမှာစင်ကြဲတဲ့တရားတွေနဲ့ပြည့်နေတာအညစ်အကြေးဆိုလို့လုံးဝမရှိဘူးကာရိတံတဏ္ဍာမောသမီးတို့ကိုယ်ွယ်ဆိုတာအဲ့ဒီလိုဘုန်းကြီးကြီးကိုယ်ွယ်ကြတာဒီနေ့ဥစဉ်လို့တရားဗုဒ္ဓမာတန်ဃာတော်တွေကိုယ်ွယ်ကြတယ်ဘုရားမူရှိတဲ့ဘုရားသားတန်ဃာတော်တွေကိုယ်ွယ်ကြတယ်ဒီတန်ဃာတော်တွေဟာအဲ့ဒီလိုတန်ဃာအစဉ်အတန်းရှိတဲ့တန်ဃာတော်တွေအဲ့ဒီအစဉ်အတန်းရောက်အောင်ကြင့်နေတဲ့တန်ဃာတော်တွေဒီနေ့လူနေရမိကိုယ်ွယ်နေရအေးလာဘိနာဩနတောလောကောအလာဘိနာသာဩနတောလောကမှာအားတဲ့လက်ရမှဆိုရင်သူတွေဟာမျက်မှောက်တဲ့စိတ်ထားရှိသွားကြတယ်။လက်လာဘပေါ်များရင်တကြွသွားကြတယ်။အလာဝိနာသဟောနတော်လက်လာဘမရှိဘူးဆိုလို့ရှိရင်နေကြတဲ့စိတ်ထားအဲဒီလိုညှိုးချုံတဲ့စိတ်ထားတွေဖြစ်သွားတယ်တဲ့။အပတ္ထလာဘလာဝိနာတာရိကံတမနာမမသမီးတို့ကိုယ်ွယ်တဲ့ဘုန်းကြီးတို့ကတော့လက်ရတာပဲဖြစ်စေလက်မရတာပဲဖြစ်စေသတ္တရဲ့ဒီတိုင်းပဲလက်ရလဲဒီပုံစံပဲလက်မရလဲဒီပုံစံပဲလက်ရလို့တိတ်ကြွသွားတာလေလက်မရလို့နှိမ့်ကြသွားတာလေမကြိုက်တာလေအဲ့ဒီလိုမရှိဘူးတဲ့သတ္တရဲ့ပဲသမီးတို့ကိုယ်ွယ်တာအဲ့ဒီလိုဘုန်းကြီးယတေနာဩနတောလောကောအယတေနာသာဩနတောเอลายัตตายัตตินะอากัตถะตาริตังตมนะมะมะအချို့ကအရှာယံများတယ်ဒကာကမအင်အားပရိတ်တကိုသာသမီဆွေမျိုးအတိုင်းဝါအဲ့ဒီလိုများလို့ရှိရင်လောကမှာငါငါလို့အဲ့ဒီလိုညှိမောက်ပြွှတ်နေကြတယ်အချို့ကတော့အယတေနာသာအုံတော့အေးချမ်းယံမရှိဘူးဒကာကမကိုယ်ဝဲလို့နေတယ်အဲ့ဒီလိုဆိုလို့ရှိရင်ငါတော့ဘာမှမရှိဘူးအစာရှိပြီဖြင့်စိတ်ထားတွေနင်းကြသွားကြတယ်ဝိလုံဘုံကြီးကယတ္တယတ္တိကအကတ္တေဧကတ္တယတ္တလယံအချံယံများများကိုယ်ကိုယ်တဲ့ဒကာရမတွေပဲများများကိုယ်ကိုယ်တဲ့ဒကာရမတွေပဲမရှိနဲ့နဲ့အကတ္တဒီသတ္တရဲ့ပဲဒီစိတ်ထားပဲဒီအသွင်ပဲပို့ပြီးတော့ထူကြမလားဘူးတဲ့တာရိတံသမဏမမသမီးတို့ကိုယ်ကိုယ်လာအဲ့ဒီလိုဆရာတော်လေးအဲ့ဒီလိုယဟန်လေးသမီးတို့ကိုယ်ကိုယ်လာအတန်တာနေနေတော့ဩကောနေနိယာပိစာဩနဲ့တော့သမီးတို့လောကမှာရှင်မုန်းတဲ့ပုံကိုယ်တွေများရင်ရှင်မုန်းခံရတယ်သူတွေကမြင်မောက်သွားကြတယ်အကဲခံရလို့ရှိရင်ညှို့ချုံသွားကြတယ်သမီးတို့ဘုန်းကြီးတွေကတမန်အတန်တာနေတာယပါရိတံတမနာမသမီးတို့ဘုန်းကြီးတွေကတော့ကဲရတဲ့လူပဲတွေ့ရှင်မောနဲ့လူပဲတွေးတွေးတာလောကရံတွေပဲလောကရံတရားဆိုတာသိခံနိုင်ရမယ်လို့အဲ့ဒီလိုအတူတူနှလုံးသွင်းကြတာရှင်မောနာကဲ့ရဲ့တာကြောင့်ကွဲပြားပြီးတော့မသွားဘူးအဲဒုက္ခလုခေနာအစာရှိတီတို့မှလည်းပဲချမ်းသာတဲ့အတွေ့အကြုံဒုက္ခေနာဩနတောလောကောဒုက္ခေနာပိစဟောနတောအစာရှိတီဖြင့်ပြောတယ်သူကချမ်းသာတဲ့အတွေ့လို့ရှိရင်လည်းလောကလူတွေကတော့ကိုယ့်ကိုယ်ကိုတက်ကြွနေကြတယ်ဒီဒုက္ခနဲ့တွေ့လို့ရှိရင်တော့မကြိုက်ကြဘူးတဲ့စိတ်တွေညစ်နေကြတယ်။သမီးတို့ဘုန်းကြီးတွေအဲ့ဒီလိုပေါ်ဖို့တဲ့ခြံသာနဲ့တွေ့တွေ့ခြံသာဆင်းရဲနဲ့တွေ့တွေ့ဒါလေးဟာလောကဓာတ်ပဲလို့အဲ့ဒီလိုသမီးတို့ဆရာတော်ဘုရားတွေသမီးတို့တန်ဃာတွေကအဲ့ဒီလိုတဲ့
အခါကြီးတွေကမာကြီးသူတို့အဲ့ဒီလိုသုနတုပါဒါကဥက္ကသေဆွဲကိုအဲ့ဒီလိုရှင်းပြသူတို့ကိုးကွယ်တဲ့ဘုန်းကြီးတွေအကြောင်းလို့ဆိုရင်မင်းတို့ဘုန်းကြီးတွေကိုးကွယ်တယ်ပြလို့ရမလားပြလို့ရပါလေယူဇနာ200กว่าလေအဲ့ဒီကနေပြီးတော့သုနတုပါဒါကမြတ်စွာဘုရားကိုရှောက်ထားခဲ့တယ်သူကဒီကိုယောက်ျားနောက်မလိုက်ခင်လေကတမီးဟာဒီကိုဒီလိုအရှင်နေနဲ့သူ့နောက်ကိုလက်ရပါမယ်ကြောင်မလို့တမိပြင်လို့ရှိရင်အရှင်ဘုရားကြွားပြအောင်ကြွားပါဒီကနေပန်းလေးကိုပန်းနဲ့တင်ပြီးတော့မြတ်စွာဘုရားစီအာယုံယူပြီးတော့မြတ်စွာဘုရားကိုဖိတ်တို့ပြောကြပါဆိုမြတ်စွာဘုရားနဲ့ယဟန္တာ900တို့ပြောတယ်လို့ကြွားလာတို့ကဒုသနာ200လောက်ကဝေးတယ်မြတ်စွာဘုရားကဘယ်လိုမှနောက်နေမှုမကြွနိုင်ဘူးလို့ထင်ပြီးတော့မေးတယ်အဲ့ဒါမြတ်စွာဘုရားနဲ့တကွာတန်ဃာတော်တွေကကြွားလာအေးအဲ့ဒီလိုကြွားလာမြတ်စွာဘုရားကအနာသမိန်ပါမင်းရှိတယ်ဆိုတော့အနာသမိန်ကဆွမ်းသာပြင်းတယ်ငါ့ကိုပြိတဲ့လူရှိနေပြီအရှင်ဘုရားတပည့်တော်အရှင်ဘုရားရှိကိုအရင်ရောက်တာတပည့်တော်လည်းဦးရဲ့လူမရှိပါဘူးလေရောက်တဲ့သမီးကငါ့ကိုပြင်းပြီးအရှင်ဘုရားယူဇနာနေရတော့ဝေးလာဘယ်လိုလာပြင်းလို့ရပါလဲရတယ်တဲ့ဣမဝန္တာတောင်ဆိုတာအမြင့်ကြီးတဲ့ဘုရားနေကြီးကြီးအဲ့ဒီဣမဝန္တာတောင်ကိုအဝေးရတဲ့တမ်းမြင်နေရတာပဲအေးအဲ့လိုပဲဥက္ကကြီးမားတဲ့လူတွေကဒီလိုပဲဆောင်ရွက်လို့ရတယ်။အဲ့ဒါနဲ့ပဲဥက္ကမျိုးကိုရောက်သွားတဲ့အခါမှာညဇောဘုရားတရားဟောတယ်။ညဇောဘုရားတရားဟောရင်လည်းဥက္ကကြွယ်နဲ့အဲ့ဒီဥက္ကတမျိုးလုံးကဘုရောကယမနဝါဒကိုကိုကြတယ်။ညဇောဘုရားနဲ့ယဟနာကြီးကြွားလာတဲ့အခါအကုန်လုံးညဇောဘုရားနဲ့သံဃာတော်ကြီးအပေါ်ပါအမတန်ချီးကျူးသွားကြသူတို့ကိုကိုယ်တဲ့ပုံစံလေးနဲ့ဘတူအေးဒီနေ့ဦးဇင်းတို့သာသနာဦးဇင်းတို့တန်ခါဦးဇင်းတို့ဆရာတော်တွေကအဲ့ဒီလိုတန်ခါမျိုးတွေအဲ့ဒီလိုမြတ်စွာဘုရားနဲ့တန်ခါတော်တွေကဆင်းသက်လာတဲ့တန်ခါတော်တွေဒီတန်ခါအဆင့်ယဟန္တာအဆင့်မရောက်တာတော့အဲ့ဒီတန်ခါအဆင့်ယဟန္တာအဆင့်ရောက်အောင်ကျင့်ကြံကြိုးပမ်းအားထုတ်နေကြတဲ့တန်ခါတော်တွေအဲ့ဒီတန်ခါတော်တွေကိုယနေ့ကိုးကွယ်ရတာယနေ့တူတန်းရအေးဦးဇင်းတို့ကိုယ်ရွက်တဲ့ရဟန်းဝိတ္တေပါလေညာလေအစရှိတဲ့ဘုဟုတ္တရာအကုန်လုံးပြီးပြီလားဒီနေ့မိမိတို့လူရတဲ့အလူကြီးဟာငါတို့ကကြောခဲ့တဲ့အင်္ဂါတော်ရင်အင်္ဂါရင်နဲ့ပြည့်စုံတဲ့သာသနာတော်ကိုလူနေရတာသူတို့ဥပ္ပဒေကျေနဲ့ပတ်သက်ပြီးတော့ဥပ္ပဒေကျေကိုရဟန်းတွေကမေးဘူးလေအထင်းကြီးတဲ့သင်ဟာသင်္ဂါကိုးကွယ်တဲ့အခါမှာနာမည်ကြီးတယ်တဲ့တင့်ကိုအဘွယ်ပါနဲ့ပြည့်စုံတယ်လို့ပြောတယ်တဲ့အလိုအပ်ပေါ်နေလဲဆိုတော့အဲ့ဒီမြတ်စွာဘုရားပြောတဲ့အပ်ပေါ်ရှိပါတော့မသိဘူးဗျာတဲ့တပည့်တော်ကိုတဲ့နတ်တရားသာပြောရတယ်တဲ့တိတ်အိမ်ကြွားတဲ့သံဃာတွေကဘယ်ပုဂ္ဂိုလ်ကတော့ယဟန္တာကြီးပဲဘယ်ပုဂ္ဂိုလ်ကတော့သီလမဆင်ကျေဘူးဘယ်ပုဂ္ဂိုလ်ကတော့သီလမရှိဘူးလို့တခါပြောတယ်ဒီလိုအဲ့ဒါမကြည့်ဘူးတဲ့ယဟန္တာပုဂ္ဂိုလ်လိုလဲတပည့်တော်သူ့ကိုပို့လူတာပို့ညင်ညူတာမရှိဘူးသီလမရှိဘူးသီလပြက်နေတယ်ဆိုလို့လဲသူ့ကိုမညင်ညူတာမရှိဘူးသံဃာဆိုတာမြတ်စွာဘုရားရဲ့တပည့်သားတွေပဲသံဃာဆိုတာသံဃောရုတိလောနာမနတ္ထိသံဃာဆိုတာဒုတိလာမရှိဘူးသီလပြည့်တယ်သီလပြည့်တယ်ဆိုတာသံဃာပြည့်တာမဟုတ်ဘူးသံဃာအဖွဲ့စည်းပြည့်တာမဟုတ်ဘူးပုဂ္ဂိုလ်ပြည့်တာဒီကြောင့်မလို့တပည့်တော်လူလို့ရှိရင်တဲ့သံဃာကိုအာယုံပြုပြီးတော့သံဃာကတော့မြတ်စွာဘုရားရဲ့တပည့်တွေသာသနာတော်ကြီးကိုကြီးပွားထုတ်တဲ့အောင်ဆောင်ဖြောက်နေတာသူတို့ရေးပါရေးအစရှိသည်တို့ယနေ့ထိအောင်ဦးဇင်းတို့နားလည်အောင်တန်ခါတွေကလုပ်ပေးကြတာအဲ့ဒီလိုတန်ခါတွေရဲ့ဂုံကိုပဲအာရုံပြုပြီးတော့ဒီလိုတို့တာဒီနေ့သူရှင်ပြုမှများတယ်ဒီနည်းပဲတန်ခါတွေရဲ့ဂုံကိုအာရုံပြုပြီးတော့ပြန်ရအောင်နောက်တော့ဘုရားရှင်တဲ့တကွာတန်ခါတော်တွေကိုသုလတ်တုပ္ပတာပြောသွားတယ်အဲ့ဒီဂုံတွေနဲ့ပြည့်စုံတဲ့တန်ခါတော်တွေကဆင်းသက်လာတဲ့တန်ခါတွေငါတို့ဒီနေ့တွူးနေရအဲ့ဒီအစင်ရအောင်တစ်စင်းနဲ့တစ်စင်းမြင်းကလေးမြင်းအောင်ကျင့်သွားမဲ့သံဃာတော်တွေကိုငါတို့ဒီနေ့တူးနေရတာငါတို့လူရယုံနဲ့တယ်ငါတို့လူဖြစ်ရယုံနဲ့တယ်ငါတို့သာသနာတော်နဲ့တွေ့ရယုံနဲ့တယ်လို့မိမိကိုယ်ကိုမိမိနှလုံးသွင်းဝမ်းမြောက်ကြပြီးတော့ယနေ့လူရရတဲ့ဌာနကုသိုလ်ဆောက်တည်ရတဲ့သီလကုသိုလ်ပွားများရတဲ့ဘာဝနာကုသိုလ်တို့သည်ကိုယ်ချင်းငါချင်းသိချင်းကင်းရနိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ကောင်းများဖြစ်ပါစေသတည်းဟူ၍ဆုတောင်းပတ္ထနာပြုနိုင်ကြကုန်များသတည်းသာဓုသာဓုသာဓုဒီလက်ချက်နော်အရှင်ဘုရားအရှင်ဘုရားဘုရားတည်းမြေ
သောတရားတော်မှာလို့သည်ယရဏသုံးခံကံကံဤအကျိုးတရားတို့ကိုယုံကြည်တဝန်တသောကမ္မတကတာကမ္မဒိဋ္ဌိဉာဏ်မြင်ဖြင့်၎င်းသာသနာတော်ဤအမွေရှိဖြာရှင်ရာကို၎င်းယုံကြည်ကြပါသည်ဖြစ်၍အတိညုမဟာနာယကခိုင်ကျုံဒေဝစီရာတော်ဖုရားသမင်းတော်ရစီရာတော်ဖုရားသံဃာနာစရိယကံဟူကြောင့်စီရာတော်ဖုရားသာသနာတစ္စဓမ္မစရိယဝိနည်းဝိဓုခြံငိမ့်ချမ်းရိပ်ညုံဘာလဲဘုံတော်ကြီးပင်ပညာရေးကြောင်းဆရာတော်ဖုရားဓမ္မစရိယအရှင်မာနိတအရှင်မန္တိတအရှင်ညာငါးပါးတို့ကဒုက္ခာထဥဒ္ဒောချင်းမင်္ဂလာကို၎င်းအလောတပါသာဝနေ၄ပါးတို့ကသာဝနေ၄ပါးတို့ဆုပြပရိက္ခရာဆုပြပရိက္ခရာသုံးလင်းစွာဖြင့်သုံးလင်းစွာဖြင့်သာသနာပေါင်းသာသနာပေါင်းကိုသွင်းရှင်မြရခြင်းရှင်မြရခြင်းသာသနာအမွေကသာသနာအမွေကကုသိုလ်တူကိုသီဝပါဤသီဝပါဤအထုပ်ပါဤအထုပ်ပါဤရှင်မြတ်တို့ဘုရားဘုမတော်ဝဘုမတော်ဘုရားတိဘုရားတိသံသာကြောဓမ္မယုံဓမ္မယုံလံတရာသေပရိသပင်စီမီအလူစီမီအလူဉာဏ်ရေးပရိသပင်ဆရာတော်ကြီးဤတို့ချက်ဆောင်အလူကိုဘွေတွင်လူဒန်းထားသောဘောင်းမှုကုသိုလ်ဝဆုစုဤသုဇုသောဤသုဇုသောဥဒ္ဓေယရတုကိုဥဒ္ဓေယရတုအထပ်ပါဤအထပ်ပါဤဒီလောပါဤဒီလောပါဤလူရန်ပါဤလူရန်ပါဘာဝတိလကိုဘာဝတိလဤစေချာပြီးတည်းရင်သာဃာလုတ်တတိဘာဝနာကိုဘာဝနာကိုနှလုံးသွင်းပါဤနှလုံးသွင်းပါရှင်ကျင်ပါဤရှင်ကျင်ပါအရှင်မြတ်တို့ဘုရားဤသို့လူရန်ရသောသာနာကုသိုလ်သောပိယသောသီလကုသိုလ်ဝါမျာရသောဝါဝနာကုသိုလ်ဤကုသိုလ်ကစေတနာပို့ကြောင့်ရာတိတော်တို့သည်ယခုဘဝ၌ဤဘဝကြောင့်ဆန္ဒကြောင့်အမှန်ဖြစ်သောသာကြွလုံးလားသာကြွလုံးလားဝိရိယနဲ့ပြေဆုံးခြင်းဥက္ခာဏသံဗရာမိမိတို့ဤစည်းစေဥစ္စာတို့ကိုယန္တုယောငါးပါးပေမှာငါးပါးပေမှာကာဝေကာဝေသောရှောင်းနိုင်စွမ်းသောသာရခသံဗရာမိကောင်းဆွေကောင်းတို့နဲ့ဘောင်းတေဆက်ဆံနိုင်သောအလျာနာအလျာနာမိတ္တသံဃာမိတ္တသံဃာငွေငွေနေငွေနေဖွင့်ငွေကိုဖွင့်ငွေကိုညတ်တာအောင်ညတ်တာအောင်စီမံခံွယ်စီမံခံွယ်ဘုံဆွဲတတ်သောဘုံဆွဲတတ်သောသမစီမိတ္တသမစီမိတ္တသံဃာသံဃာယခုဘဝ၌ဘဝ၌ဒီဘဝချမ်းသာကြောင်းဒီဘဝချမ်းသာသမ္မာတရားသမ္မာတရားဒီဘဝလုံးနဲ့၎င်းသန္တရာဆက်ဆက်ဒီဘဝချမ်းသာကြောင်းဖြစ်သောဒီဘဝချမ်းသာကြောင်းဖြစ်သောရဏသုံးတံသံကံဤသံကံဤကျိုးတရားတို့ကိုကျိုးတရားတို့ကိုယုံကြည်ယုံကြည်သက်ဝင်တတ်သောသက်ဝင်တတ်သောတတ္တသမ္မာတရားသမ္မာတရားယုံကြည်သည့်အလျာယုံကြည်သည့်အလျာလူဒံပေကံသောမြဲလေရှိတော်သာဃာသမ္မာသာဃာသမ္မာဘာဝရှိပါဘာဝရှိပါ
သာသာတို့ကိုသင်္ကိန်းနိုင်စွာသောတိဏ္ဍသမ္မာဒာတိဏ္ဍသမ္မာဒာဓမ္မတက္ကဒာဓမ္မတက္ကဒာဓမ္မဒိဋ္ဌိဓမ္မဒိဋ္ဌိဉာဏ်ပညာဉာဏ်ပညာသမထပညာသမထပညာဝိပဿနာပညာဝိပဿနာပညာမပညာမပညာကိုပညာဟုဆိုသောပညာဟုဆိုသောပညာသမ္မာဒာပညာသမ္မာဒာဤသို့ဤသို့တန္တရာဆက်ဆက်ဘုရားချမ်းသာကြောင့်ဘုရားချမ်းသာကြောင့်သမ္မာဒာတရားသမ္မာဒာတရားဤလေးပါးနဲ့၎င်းဤလေးပါးနဲ့၎င်းဤတို့ကောင်းအပ်ဤတို့ကောင်းအပ်ရှင်းရတော်ရှင်းရတော်သမ္မာဒာတရားတို့နေသမ္မာဒာတရားတို့ဤဆုံးရသည်ကိုဤဆုံးရသည်ကိုပြရပါလိုဤပြရပါလိုဤရှင်မြတ်တို့ဘုရားရှင်မြတ်တို့ဘုရားမိဘကိုမိဘကိုပြရစွာပြရစွာဓမ္မဥပပါလိုဤဓမ္မဥပပါရှင်မြတ်တို့ဘုရားမြတ်တို့ဘုရားဒီကောင်းမှုကံကောင်းမှုကံစေတနာတို့ဤစေတနာတို့ဤဘုဘာကဘုဘာကဘုမိတပါမိတပါဆရာသမားဆရာသမားမူထား၍မူထား၍32ဘု32ဘုကြည်လီကုန်သောကြည်လီကုန်သောလူနတ်မြတ်မှာသတ္တဝါတို့ကာလကောဘုရားတပည့်တော်တို့ဤဘုရားတပည့်တော်တို့ဤကုသိုလ်မှုကိုမြော်လေးတော်လေးကောင်းကြ၍နေကြကုန်သောပုဂ္ဂိုလ်ပေါင်းတို့အားလုံးသောဘုဆောင်နဲ့အိမ်ဆောင်နဲ့ဉာဏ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 ်ဆောင်နဲ့ဧဝေဆောင်နဲ့ဧဝေဆောင်နဲ့နမယနာကောနမယနာကောလက်ပေါင်းတို့အားလုံးသောရာဇဝိတော်တို့ဤရာဇဝိတော်တို့ကုသိုလ်မှုကိုမြော်လင်းမြော်လင်းကောင်းကြ၍ကောင်းကြ၍နေကြကုန်သောနေကြကုန်သောမြင်အမမြင်အမြင်အမြင်မြရမြားစွာမြရမြားစွာဘုဟုတတဝါဘုဟုတတဝါဘုဒ္ဓမြတ်တို့အားလည်းကောဘုဒ္ဓမြတ်တို့အားလည်းကောတော်မြင့်မြင့်တန်းတော်မြင့်မြင့်တန်းဦးမြတ်တော်တန်းဤဦးမြတ်တော်တန်းဤပုဂ္ဂိုလ်တို့အားလည်းကောပုဂ္ဂိုလ်တို့အားလည်းကောဤယနေ့ယခုဤယနေ့ယခုအာလောရသောဘုဒ္ဓတော်ကုသိုလ်ဘုဘာကဘုဘာကဘုအမြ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 ဘေးဝေပါ၏အမြရ၍အမြရ၍ကိုစိတ်နှပြာစိတ်နှပြာသံသာကြသည်ကျမ်းမာကြသည်ပြည့်ကြပါစေတည်းပြည့်ကြပါစေတည်းအာလုံးအာလုံးအာလုံးကြာကြာကြာအမြအမြyou
မပေါင်းစည်းဖို့ရည်စက်ချလို့အောင်မြင်ပါပြီရည်စက်ချလို့အောင်မြင်ပါပြီ30ပုံသာဝိနည်းများဆွေတော်မျိုးတော်ဘိုးတော်ဘွားတော်တို့ကြမြမလေးနဲ့လူအပေါင်းတော်တောင်းကန်ကြပြညဉ့်ဉ္စီစီသာဓုခေါ်နေပြီယဟန်ခံနဲ့ကွယ်သာရှင်ပြုတ်ပွဲယဟန်ခံနဲ့ပွဲသာရှင်ပြုတ်ပွဲသမီးကိုနာသာတဲ့ဒီလူပွဲကြည်ကြော်မြင့်မြတ်သောကျမတို့လူပွဲအောင်မြင်ပြီအောင်မြင်ပြီရည်စက်ချပြီလို့အောင်မြင်ပြီนิพพานท่องบันพี่สิรู้ชิมันเกดีจมรุอยู่รออ่องเย็นบีนารุนันกะสิยีสะชะลุอ่องเย็นบียีสะชะลุอ่องเย็นบียีสะชะพี่ลุจมรุอยู่ยีอ่องMe.
ာပုတ်ဒီမြစ်ညာဝီဒီမြစ်ညာ